ဟောရဏနာသံဃိကလည်းညာနာခန္ဓာကိုယ်လည်းပြီးနာကြလို့ရှင်းပြင်တရားဝဲဆုံးမှာသတ္တဗန္ဒရကနာကံရံတာဆိုတော့ဖြစ်ပေါ်ရလွယ်လေးလို့ဘုရားရှင်ကရမကြီးကဟောထားတယ်။ဒါကဘုန်းကြီးပြောတာလေနာကြပါပဲ။ညာကဘယ်နေရာပြောနေတယ်ဆိုတာလေးကိုညာကဥတ္တပိကာရနေတော့မူညာနဲ့ခန္ဓာကိုယ်ရဲ့အိဋ္ဌာရှင်နဲ့တွေ့သွားလို့ရှင်းပြင်ဓမ္မတို့ပါဠိတွေကလည်းပြည့်စုံပြီးသားမှုဒီနေရာဒီဌာနရောက်လာတော့ကျေးလို့ရေအလွယ်လေးနဲ့ဖြစ်နိုင်တယ်ဆိုတော့ဆရာတကယ်ကျော်မှတ်ထားတယ်ပါဠိတွေဘာတွေဘာမှစဉ်းစားပြီးကြတာမနေဘဲနဲ့ပြည့်စုံပြီးသားဆိုတာကိုလည်းသေသေးချာချာကိုယ်ကိုယ်တိုင်သုံးဖြတ်ချက်ချထားပါဘုရားအဲဒီပြည့်စုံပြီးသားပြေဆုံးပြီးသားကိုမပြေဘူးရှင်းနေလို့ရှိရင်လည်းတကားသိလွယ်လိမ့်မယ်ပြေဆုံးပြီးသားမပြေဘူးထင်လွယ်လိမ့်မယ်ဆိုတာခွင့်ရတရားဓမ္မတွေသိချာမှတ်တာပြေဆုံးတာခွင့်ရထောက်ခံရပေးပါမယ်ဘယ်သာမနဲ့ကြုံခြင်းနဲ့ပြေဆုံးခြင်းတစ်မျိုးသစ္စာတရားဟောရတဲ့ပုဂ္ဂိုလ်နဲ့တွေ့ခြင်းဟာလည်းပြေဆုံးခြင်းတစ်မျိုးထောင်တတ်တဲ့နားနဲ့ခမည်းတော်ပြည့်စုံခြင်းဟာလေတမျိုးပဲဆိုတာသိကြတယ်ထောင်တတ်တဲ့နားရှိပြီးကြလားကျင့်နေခြင်းမလုပ်ဖဲနေပြန်လည်းမဖြစ်တော့ဘူးလုံဆဲဖြစ်နေပြန်တော့လေပါရမီပြည့်လို့လို့မှတ်ပါဘာကြအဲ့ဒါအမှုတော်ပါဠိတော်ကြီးမှာကိုယ်တော်တိုင်ပါရမီပြည့်မပြည့်သုံးချက်ချက်ရှာတဲ့နေရာမှာအခုပြောတဲ့ငါးချက်ကိုသေသေးချာချာပြတယ်ဒါကြောင့်အားလုံးတရားဓမ္မတွေကိုယ်စိတ်ကနောက်ကိုမဆုတ်ဖဲနဲ့။ဟောပြည့်စုံကြီးကပုဂ္ဂိုလ်ဟာဖြင့်နောက်ပြန်လဲနေဖို့မလိုဘူး။ပြည့်စုံတဲ့ပြည့်စုံပြီးကိစ္စပြေအောင်လာကိုယ်ကြီးဆိုင်ဖို့လာလို့တော့တယ်ဆိုတာဒါကြောင့်မာရင်တို့ဆုံးဖြတ်စေချပါ။ရှင်းပြီနော်။ဘိဒ္ဓလည်းဘုရားရှင်ကိုရမေကြီးကဟောထားတဲ့ရှိသေးတယ်ပါရဏဘုရားရှင်ကိုရမေကြီးဟာမင်းတို့လောဘဒေါသမောဟတွေငုံမောင်ကြနေတဲ့အချိန်မှာကိုနေငုံမောင်ကြနေတဲ့အချိန်မှာလျှက်စစ်လင်းငနေလောက်ပါဘုရားပွင့်လာတဲ့ချိန်လိုက်လို့ရှင်ဒီလောက်ပါပဲကိုနေငုံမောင်နေတဲ့ဆရာလျှက်စစ်တခါလင်းလာနဲ့နှိုင်းချိန်လိုက်လို့ရှင်လျှက်စစ်လင်းတာဘုရားသစ်တို့မပြောပါလားပြောပါလားအဲ့ဒီထဲကျုံမှုရှိပြန်လို့ရှိရင်လည်းငါဘုရားသာသနာ့အလင်းလေးလေးကျုံလို့ရှိရင်ပါဠိပြေပြီးသားပါဘုရားဆိုတော့ဒီလိုစဉ်းစားကံရှည်ရှည်ထုတ်နေပါနဲ့ဆိုတာသတိပြလိုက်ပါဘုရားစဉ်းစားကံရှည်ရှည်ထုတ်ပါဘုရားစဉ်းစားကံရှည်ရှည်ထုတ်လေဒကာကြွယ်နောက်ဆုတ်လေပဲဘုရားစဉ်းစားကံရှည်ရှည်ထုတ်လေဘုရားအဲ့ဒါတွေကိုဘာမှမယုံကြပဲနဲ့ဘုန်းကြီးတို့ဓမ္မတွေကဩမနေ့ကခင်ငိုးမယ်ပြန်ဘုရားလက်ဖြင့်လင်းလောက်ကျမ်းမှာတို့သာသနာအလင်းအောင်ကျမ်းမှာလာကြုံနေတာဖြင့်ဒါတို့ကငုံတော်ရိယာလေးနဲ့ပြင်းပြင်းထန်ထန်လုပ်ရလို့ရှိရင်ကျုံတဲ့ပုဂ္ဂိုလ်ဒီပြည်ပြည့်ကိစ္စရှိတဲ့အကြောင်းပဲဆိုရလို့ရှာဖြင့်ညာတို့ပဲသုံးရတဲ့ချပါလို့ပြောလိုက်တယ်နော်ဒီရင်ကြည့်ရမှာလားယန္နနာဘုရားခင်ကရမကြီးပြိဋိဘံဆံမယ်ဆိုတော့ဒီမဏချုံးမဲ့ချပြီးငိုတဲ့အချိန်မှာမင်းပြီးပြီသားအကြောင်းရှိပါလေကွာလို့ဟောတာပြီးပြီသားအကြောင်းရှိပါလေဆိုတော့သူနဲ့တွေ့တဲ့ပြီးပြီသားအကြောင်းသုသာနာနဲ့တွေ့ရင်အဲမင်းမပေါ်နဲ့ကွာဆိုတော့ပြိတိရာအကြောင်းရှိလို့ငင်းဝေစရာအကြောင်းမလိုပါဘူးကွာဆိုတာဘုရားခင်ကိုရမကြီးပြောထားခဲ့တော့နောက်ကြည့်စမ်းပါလားပြိတိပါဇာမင်းနောက်ခွန်ရဲလေတော့သူဒီတရားဓမ္မတို့ပြိတိရာအကြောင်းရှိတဲ့ပုဂ္ဂိုလ်ပဲဆိုပြီးဒီကလာကြိုးစားလိုက်တာစဉ္ညာနဲ့ဒီကဖြစ်တဲ့ဒီကြိုးစားလိုက်တာဝိလင်္ဂဏီတော်မှဝရိယလွန်နေလို့ဥမာလည်းမရဘူးရေရလွန်နေပြန်လဲတရားဓမ္မတို့မရဘူးအဲ့တော့ဗောတဲ့ဝိရိယနဲ့သမာဓိကမမျှပဲနဲ့သ
မာရိကနောက်ကြဝရိယကရှည်သွားနေပြန်တော့မောတာဆိုင်ပဲနိဗ္ဗာန်ကြီးရရှင်းရှင်းလင်းလင်းမမြင်လားဒါနဲ့သူစိတ်ထဲတော့မလျှော့ပါဘူး။ဒါကကံကုရမေကြီးကငါပြည်ပြည်သားကြောင့်ရှိတယ်လို့ဟောကြတာ။ဟိုရရမှာပဲဆိုပြီးဒီကလာသူတွေကြိုးစားလိုက်ပါလေ။ကြိုးစားလိုက်တော့ဝိရိယကြီးပြင်းထန်နေပြန်တာနဲ့တကယ်တည်းဝိရိယနဲ့သမာဓိကမကြီးပြန်။မကြီးပြန်တော့လေ။ဘန်းပေါ်ရင်စဉ်းရံအတွင်းမှာဒုက္ခချုပ်တဲ့နေကမမြင်ချာ။တကယ်ကြောဘာလုံးနေအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေလည်းလူကျန်သွားကြီးတဲ့ဝရိယလွန်နေပြန်တယ်မရဘူးမှန်ပါဗျာလူကျန်သွားကြီးလို့ဝရိယလွန်မှန်ပါဗျာဒါဖြင့်ဝရိယနဲ့ဓမ္မရီကိုခန္ဓာကိုယ်ဖြစ်တဲ့အိဋ္ဌရှိတဲ့စီကိုသူမလွန်ငါမသာရဘာသာသိကျွဲလို့ပါမှန်ပါဗျာရင်းမိရင်းပါဗျာအဲ့ဒီလိုဆိုရခြင်းဝရိယကလည်းမလွန်ခြင်းနဲ့ဓမ္မရီကလည်းမလွန်ခြင်းနဲ့သူကလည်းကျွဲတော့ကျွဲပဲ။ကျွဲပဲမှာတခုခုလွန်နေတော့ဝရိယလွန်တော့စိတ်ကရမှန်မဟုတ်ပါဘူးဆိုတော့ဥဒိစ္စပဲပြေးတတ်တယ်။သမာဓိလွန်မြန်တော့လေသင်္နာမိတ်္တဆိုတော့နိုင်ကြီးတယ်ပဲပြေးတတ်တယ်။ဒါကြောင့်ဘုရားတို့ခုကြီးနေအောင်ထားပြီးဓမ္မတွေကသာသနာ့ဘုရားဖြစ်နေရရမယ်မကြီးလို့မရတာပဲဆိုကြည့်ပေး။ဒါကြောင့်သူပြောတဲ့စိတ်တွေကရေးကြည့်တယ်နော်။ဘာဖြစ်လို့လဲဆိုတော့လူကျင်လို့လုတ်ပါမယ်လုတ်ပြန်ပါတော့လဲလွန်တာကျွန်တာရှိနေလဲဆရာကညှိမပေးလို့ရှင်းတကယ်ကျွဲညှိမှန်လို့မရတာလဲရှိသေးအဲ့တော့အာရုံတရားနာလာကြတယ်ဃာရမတွေအားထုတ်ကြပါအားထုတ်တဲ့အခါဝရိယလည်းမလွန်သေးနဲ့သမာဓိလည်းမလွန်သေးနဲ့သမာဓိလွန်ရင်ငြင်းကြီးတယ်ပဲသွားပါတယ်ဝရိယလွန်ရင်ဥဒိစ္စပဲအဘယ်ဥဒ္ဒေသာပဲသွားပြန်လည်းမရဘူး။နိုင်ကြီးတယ်ပဲသွားပြန်မရတော့သူတို့နှစ်ခုကတစ်ခုကိုယုံရင်စောင်းတာ။ဒါကြောင့်မာရဏတို့ကလူကဝရိယနဲ့သမာဓိကိုကြီးမြောင်နွားကောင်ကျိုးဆုံးကံပြီးမောင်းပလို့။ဒါကလည်းဖြစ်တဲ့ရှိတဲ့ကဇုံကူမသာနာမသာလွှတ်ရမယ်။ဒါကြွေရည်ကြီးဝရိယနဲ့သမာဓိကူမသာနာမသာဖြစ်တဲ့ရှိတဲ့ရှိလွတ်ပြပါရင်းမိအဲ့ဒါသာသနာ့ရုံးသာဖြစ်ပေမဲ့အညီလေးလိုနေပြန်တဲ့အချင်းကြတာဘုရားဆရာဘုန်းကြီးကအာရဂိမရင်အာရဂတိအာလင်္ကာရမလို့ဝရိယနဲ့သမာဓိကြီးနေအောင်ခန္ဓာဖြစ်ပျက်ရှိတဲ့ကြီးလွတ်ပါဟောလို့ခင်ဗျားတို့ရှိတဲ့မဲ့ခင်၅ပါးထဲမှာဝရိယနဲ့သမာဓိကပါပြီးသားဖြစ်နောက်တစ်ခါညီညွတ်ခေါ်ရကအရာဆိုတဲ့ရာဇရားရှိလို့ဒီလုပ်လုပ်ပညာနဲ့သရဏပညာနဲ့ကိုလေရာဇရုံးမှရင်လို့ကကြီးမြောင်တော့သရဏပညာကိုကြီးပြည့်ရှိတဲ့ရှိဖို့နော်သရဏပညာဘာလို့ ਆ ကြီးအောင်လုပ်လိုက်ရင်ရှင်းရင်သရဏဉာဏ်ကြံတော့လေဃာရမတို့ရသံတဲ့အခါကျလို့ရှိပြန်တော့ရှင်းဖြင့်တဲ့ဘယ်ဘက်ကိုသွားရတယ်ဆိုတာဓမ္မကိုသွားတယ်တဏှာပဲပြီးသွားဘယ်အရင်ယူပါလဲဒီယူပါလဲဆိုပြီးခင်းတဲ့ဘက်ပြီးဒါလည်းမကောင်းဘူးပညာလွန်မြန်တော့လေအတွေးအဆပညာနဲ့ဆက်မြတ်ပြန်တော့လေတောက်ဖြစ်တဲ့ဘက်ပြီးသွားတယ်သွားကြဒါဖြင့်သရဏပညာကိုလည်းသရဏကလည်းယုံကြည်ကြည်ရရမယ်ဆိုတော့ယုံကြည်တာပညာကလည်းအင်းစိတ်ခင်နဲ့စိတ်ခင်နဲ့ဖြစ်ဖြစ်နဲ့ကဲ့အောင်လုပ်ပါအဲ့ဒါသရဏပညာညီပြန်လို့ရှိရင်လည်းတကယ်ကျော်ဥမာရင်တို့ရရဒါဖြင့်ဝရိယနဲ့သမာဓိကိုလည်းညီညွတ်လို့ပါသရဏပညာကိုလည်းဘယ်လိုလုပ်ရမလဲနေရာကြပြည့်စုံရှိတဲ့ရှိကုန်မှရင်ဒီလိုဆုံးလို့ရတယ်။ဆုံးတော့လိုက်တဲ့အခါရလိုက်ရင်သရဏအဲဒါကဘုံဘုံမရဘူး။ဉာဏ်ဉာဏ်တော့တော့ဖြစ်တယ်၊ကောက်ဖြစ်ခြင်းလေတဲ့။ဘောဓိယဘုံဘုံမရဘူး။အဲဒါကြောင့်သရဏပညာဝရိယသမာဓိကိုသိရင်အိန္ဒြေရောင်လို့ဒါပါပဲ။
ဲ့တော့ပါဠိပြည့်စုံမိသားမှာလည်းကြည့်ပြီးမဲ့ဆရာသမားကင်းပြန်လို့ကြည့်ရင်လည်းတကယ်သိအချိန်နှောင်းပေါ့အာရုံဓမ္မတွေဒီနေ့ပြောတဲ့စကားအလုသမားမှာတခါလေခရီးပေါက်ဖို့ပြောနေတယ်လို့မှတ်ရအလုသမားဟာအဲ့တော့ခရီးမှာတန်းတန်းဖြစ်တတ်တာတွေတကယ်ကျွဲဆော်ပြနိဗ္ဗာန်သွားတဲ့ခရီးမှာသူတို့မဖြောင့်လို့မကန်လမ်းပေါ်မရောက်ခင်းနေပါဆိုလို့ပြောနေတယ်။ဘောပါကြ။အဲတတိကတော့ဖြင့်တဲ့ဒကာရမတို့သေချာမှတ်ပါ။တတိကတော့ဖြင့်သူကဘယ်တော့မှလွန်နေမရှိဘူး။တတိကလွန်နေတာရှိတယ်။ရချာတော်တရားများခဲ့လို့လွန်တယ်လို့မရှိပါဘူး။အဲ့တော့တတိကဖြင့်ရချုံမှတဲ့တို့ကမသိစီနေ။လေဒီနဲ့ဆိုတော့စစ်တဲ့ပေါ်တိုင်းတော်ရင်သတိထားသရဏတိညာလည်းညီအောင်လုပ်မယ်ဝရိယနဲ့သမာဓိရောဒါဖြင့်ဒီနာဟုဆိုလို့ချင်းမဂ္ဂင်္ဂါဘာညီညွတ်သွားလို့ရှိရင်ဘွာတဲ့မင်းတို့ဣန္ဒြေညီတဲ့တွေ့တဲ့ဘယ်နည်းနဲ့မှမရမရှိပါဘူးဆိုတော့ဒကာကြီးသိအားရှိကြတော့ကြည်ဒီတိုင်းကြီးရမှာသရဏတင်ညာပါလို့ပါဝရိယနဲ့သမာဓိသတိဝေရမမလေးရကျင်းတယ်အဲ့ဒီကဲတော့ဘုန်းကြီးတို့ဓမ္မတွေကဟိုငါပါရမီရှိလို့မဟုတ်ဘူးပါရမီကဆရာဘုန်းကြီးတရားဟောကြတာပြောခဲ့ပြီပြည့်ပြီးတဲ့ပုဂ္ဂိုလ်တွေဘယ်နဲ့ရောက်ဖြစ်တဲ့ဆုံးနဲ့နိဗ္ဗာန်ကြီးကိုငါမမြင်သေးပါလေငုံလို့တွေးလုံးထုတ်လို့ရှင်ဒီနေ့ခုတစ်ခုခုလမ်းနေပါလေမယ်အဲ့ဒါမနက်ကရှင်းလာပြန်ောက်လိုက်ပြန်နန္ဒာဒီညလုံးစဉ်ညာနဲ့အထုတော့ဥမာရေဝရိယလုံးဓမ္မရိယနဲ့ဒါနဲ့အစ်စိတ်ချင်းဩမိုးရလဲလင်းလာမယ်မင်းဒီနိုးလွန်းလို့ရှိရင်7နာရီ9နာရီဆိုတဲ့ချက်သင်္ကန်းနာရီဘွယ်ရဟန္တာရီဘွယ်ရဲလဲဘွယ်ရမယ်မှန်ပါပါငါရဲ့ဒီမှာကိုမဆိုင်သေးရဟန္တာဖြစ်တော့မရောက်သေးသောတာပန်ကတော့ဘုံကဟောထားလို့တည်ပြီးပြီမှန်ပါပါဘုရားကတော့ဗျာဒိတ်ထားခဲ့တာမင်းပြီးပြီးသားကြောင့်ဖြစ်ရမမိုးနဲ့မှန်ပါပါမင်းငါရတဲ့ရေပြီးပြီးသားကြောင့်ဖြစ်တယ်ဆိုတာကသေချာမသိရဘူးလားသိပါပါအဲဒီရဟမနဲ့ပြီးပြီးသားကြောင့်တွေဒီဒီဒီသာနာကြီးနဲ့ဒီလိုကြာကောင်းပမာကောင်းနဲ့ဒီလိုကျုံးလာတာတကယ်သိရဘာမှလူလေးလေးမရှိဘူးဘာလဲအမြင့်လေးမတည့်သေးလို့ကြာနေကြတယ်ဘောကြဘာလဲမတည့်အေးညနိုင်မှုလေတခုလုံနေသေးလို့ငါဘာဖြစ်ပါလိမ့်လို့ဆိုတာကိုယနေ့ပေါ်ပြောတာပဲငါဘာဖြစ်နေလဲဘာလဲမတော်ရက်ဒီကြားလိုက်တာဘယ်နည်းနဲ့ဖြစ်နေပါလိမ့်မလို့တကယ်ကျိုးရဲ့ဖြစ်ဖြစ်ရှင်ပြတ်တက်မနှိမ့်ကြသေးလို့ဖြစ်ပါလေပြန်ဘုညိတတ်ပါဒါကိုကြားတော့ကြားတော့ဥမာရင်ဒီသေးရမသိရင်တော်ပါဒီတော်ဘူးတဲ့ဥစ္စာအလုံးသမားဟာတခါပြဝရိယလွန်နေတခါကျေရသမားရိယလွန်နေနန္ဒီရံတော့လေရည်ရည်ပုတ်ပြီးဒီကရတရားကျွေးကမ်းမှဖြစ်ဘောပါအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေသရာဆိုတဲ့တရားပေါ်နဲ့ယုံကြည်မှုတရားရရမယ်ဒုက္ခတော့ဘုရားဓမ္မဘုရားဘုရားတန်နေတဲ့ဒုက္ခတော့အကောင်းမဟုတ်တာဒီနေ့ကျတော့ကမ္မတ္တဆိုသူများဟောတာမဟုတ်ဘူးဘုရားကအကောင်းကောင်းဟောတာကောင်းကောင်းဟောတဲ့တရားမျိုးဘုရားမကောင်းလို့ကဉာဏ်အိဋ္ဌဒုက္ခအနတ္တလောက်တာမရသေးတာဘုသူခုလိုလို့ဘုရားတော့ကောင်းစွာဟောထားတာအကောင်းဖြစ်ဖို့ဟောထားတာနိဗ္ဗာန်ရဖို့ဟောထားတာဒါကတိဒီကွာနော်ကဲဒါချင်းဒကာရမတို့ဉာဏ်နာဒီဝရိယလွန်နေတယ်ဆိုတာဘောပေါ့ဉာဏ်နာပါလွန်နေပါဝရိယလွန်နေတယ်ဆိုတာဘုန်းကြီးတို့ဒကာရမတွေမှတ်ထားတော့ gain ဝရိယနာနားပါအောင်မယ်ဆိုပြီးသူသိညာဘေးနာမှာရှိတဲ့အဲ့ရညောင်းဘုန်းကြီးတခုရှိနော်ဒုက္ခလို့တတိကမလိရတတိကမလိဘူးဒီနေရာသိညာမှာခဏတော့ကြောလေးလဲလိုက်အောင်မယ်ဆိုပြီးကြတော့သွားလိုက်တဲ့အမှားကြောဥမာတယ်နော်
ပရိယသမာဓိကညီဆွတ်ပရဟဏဉာဏ်ကညီဆွတ်အဲ့ဒီဝရိယကျော့လိုက်တော့ညီပြီးဆွတ်သွားတော့သူခရင်တော်မှာခြေတော်နဲ့နေကြီးနဲ့လည်းဒုက္ခလေးကောင်းနဲ့ကောင်းနဲ့လည်းမရှိသေးဘူးအဲ့ဒီဉာဏ်မှာရမ်းတာဖြစ်ကဲဒကာတော်ကညီညွတ်ပြန်တော့လည်းခဏလေးဒီကြီးလေသူကရင်မောတင်မာလေးဆိုအပ်ပြီးထိုင်လိုက်တော့ဟိုရှိတော့မယ်မြေကြီးနဲ့လေလွတ်ခါလေးရှိကောင်းနဲ့ကောင်းနဲ့မရှိသေးဘူးဒီကမှရမ်းတာဖြစ်တယ်ဆိုတော့ဩညီညွတ်တော့လေခဏလေးပါဘုရားကတက်ကစဉ်းစားကြည့်တာလို့ဒီကဆိုတာချိန်ညားတာကောင်းနဲ့လက်အိတ်မယ်ဆိုပြီးရှိတော့လေမြေကြီးကတော့ကောင်းစီမရောက်သေးဘူးမရောက်ခင်ရင်အာတော့ပုံသွားတယ်လို့ဆိုတော့ရကြွေညီညွတ်ပြန်တော့လေခဏလေးပဲဆိုတာဥမာလည်းမှတ်ရတယ်ဘယ်လိုမှတ်ကြညီညွတ်ပြန်တော့လေခဏလေးပဲဆိုတာဘုန်းကြီးတရားဓမ္မတွေကမှတ်ထားတော့ဩဒါလေးကလည်းအရေးကြီးတဲ့အချက်ကလေးတစ်ခုပါလားဆိုတာဥမာလည်းမှတ်ရတယ်ရဲ့မှတ်တယ်မှတ်တယ်ရေဒီဉာဏ်နာမှာတ냐အလုံးဟာဖြင့်မောဟဆိုင်ပြီးကလာနိဗ္ဗာန်မျက်မှောက်မပြုဘူးသူတို့ဝရိယလေးလျှော့တဲ့ပြီးဒီကလာဒကာရမတို့ကဲခဏနားပါအောင်မယ်ဝရိယနည်းနည်းလျှော့ပါအောင်မယ်ဆိုပြီးလျှော့လိုက်တဲ့အချိန်မှာငါကဗမာရိပညာရင်းနဲ့သုံးညီးတာပြန်လာအဲ့ဒီကလာညီးလိုက်တဲ့အချိန်ကျတော့ဒီတော့နဲ့နေကြီးနဲ့လည်းလွတ်ခါကောင်းနဲ့ကောင်းနဲ့လည်းမသိခင်ရမ်းမှရမ်းတာဖြစ်တယ်အာဘောတွေဝင်းနဲ့အကုန်ကုန်တယ်ဆိုတော့ဂရမတို့ဂရကျွဲတို့တော်တော်ထူးဆန်းတဲ့ပုဂ္ဂိုလ်အဲ့ဒါယနေ့သူ့ကိုရှင်းရှင်းလင်းလင်းပြောရတော့ခြင်းနဲ့ဘုန်းကြီးတို့လူကမာတွေတွတ်ပါလေဩလုံလုံတတ်များတယ်အကြီးကလူပါသေးလားရှင်းနေမှုပါလေဒါလေးလည်းသိရတော့ဉာဏ်ဉာဏ်ကြတခါနမူနာထုတ်လိုက်ပြန်တော့လေဒီကသိကြိုက်တော့ဘုရားကတော့ဘာမှမနေတာဝိရိယလွန်ပြီးဒီကလာနေတော့ဝိရိယကိုင်းကနနားပါအောင်မယ်ဆိုတော့ဝိရိယကနည်းနည်းရောက်တော့ဒါတော့လည်းဖြစ်ပြကြတယ်သူလက်မလို့ဖြစ်ပြကြတော့လက်မလို့ဘုရားကြွရလက်မလို့တော့တတိတော့ဓမ္မတတိကလည်းအများရန်ရှိနေတော့ဖြစ်ပြလက်မလို့တော့ဝရိယလေးပဲသူလျှော့ပြီးကလာခဏကြောက်ခင်းပါဦးမယ်ဆိုတဲ့အသွားလေးသူစိတ်ကူးလေးပေါ်လိုက်တာတို့တော့ကမ္ဘာမလေးရဒါတော့ခြေရမ်းမြင်တဲ့လောကကောင်းနဲ့ကောင်းနဲ့လည်းမထိခင်မှာယန္တာဖြစ်ဒါပေမဲ့ယန္တာဖြစ်တဲ့အဲမှာဖြင့်ယန္တာတော်တော်ဆန်းတဲ့ပုဂ္ဂိုလ်ပဲမဆိုရဘူးလားဒီလိုခံရင်းဖြစ်တယ်ဆိုတော့အင်းကြာလာပြီးကြာတဲ့အခါကျတော့ရှင်မင်းမင်းဘုံညာရဲ့ရှင်အရှင်သိမ့်ပေါ်လာလေရတာဒီဘုံကြီးပေါ်လာသူကဒီလိုကမဟုတ်ခိုက်ဆန်းဆန်းဖြစ်နေတော့ဒီအောင်နဲ့မြင်းနဲ့လည်းလွတ်ခါကောင်းလဲမလို့ဆိုလည်းကောင်းနဲ့ကောင်းနဲ့လည်းမသိမီရမ်းမှရမ်းတာဖြစ်တယ်လို့ဆိုတဲ့ပြင်ဓမ္မတွေဒီကြအရောပုံထားတာဒီခဏကညီနိုင်မှုညီရဲ့အချိန်ဖြစ်တာပဲဘယ်လိုဆိုကြညီနိုင်မှုညီတဲ့အချိန်မှာဖြင့်ရေရည်သူကိစ္စပြီးသွားတယ်။တကယ်ကြွေဒါဖြင့်ဒီရေရည်ကြီးတော့။ဒါကြောင့်ဒီနေ့တရားပေါ်မှာနာကြတဲ့ဓမ္မတွေပြည့်ပြည့်စုံစုံပညာမလွန်အောင်လုပ်ပါ။ဝရိယသမารိဘယ်သူမှမလွန်မင်းနဲ့ညီညွတ်လုပ်ပေးပါ။တတိကိုပဲကာကာလမှာမလုပ်ပါစေ။ဟာဘုန်းကြီးကတပည့်တို့ထိန်းရမာရီအများကြီးအထောက်အမာရီအများကြီးလို့ဒီလိုမယူပါနဲ့ဘုရားရှုလိုက်ကြတယ်ကွာဖြစ်ပြတယ်ငါ့ကိုဖုံးနေတာကလေးရှုလိုက်ကြတယ်ကပါလေငါ့ကိုကတစ်ခါလဲဖြစ်ပြရှိတယ်ဖုံးနေတာပဲတို့တော့လေတခုခုရောင်းနေပြန်တော့လေဖြစ်ပြတော့မြန်မာရဲ့ဝရိယကရောင်းနေပြန်တော့လေအင်းဒီရင်ပြရတယ်ဟိုဒကာရမလည်းမင်းငါပါတယ်ပြပါပြလာလို့အေးရနှောက်နှင်းပြန်ပြပါပြမှလည်းနိဗ္ဗာန်တွေ့ရတာ
အဲ့ဒါကြောင့်ဇုံဝင်များတော့လည်းသူကရှိရကောင်းမယ်နာကနောက်ကလိုက်မယ်ဆိုတော့ဇုံတော့ဝင်များတော့လည်းရှင်းတော့ဖွဲနေလို့ရှိရင်လည်းဒါဖြစ်ရုပ်ဆက်တစ်ခုကိုဝင်တော့ပဲဘာကြအဲပန်းဆုပ်ကလေးဒကာဓမ္မလည်းဇုံဝင်တဲ့နာကောင်းနှကောင်းစလုံးမှာပန်းလိုက်ပြီးရောက်ပါမှဇုံရောက်ပါမှနေရာကျအဲအားလုံးဒကာဓမ္မလည်းဩလုံကြီးနေပြီးကလည်းပြန်ပြနေမရဆိုသလိုပဲအဒီရေးရတယ်လှုပ်ချိန်အလုတ်ခွန်မှာဘုရားကိုချိန်ချလို့အရေးဟာကြီးပါလားဆိုတာတကယ်ကျွဲလို့ဥမာနေလို့ပေါ်လာရှင်းရတယ်ဘောင်းကြီးကဗာများဟောနေပါလိမ့်မလို့ဆိုတော့အလုတ်သမားမှနားလဲဘုရားနားလားလူသမားမဟုတ်တဲ့ပုဂ္ဂိုလ်ရဲ့ဘုန်းကြီးပြောနေတာဗာပါလိမ့်မလဲလို့တကယ်ကျွဲပြောချင်ပြောချင်ဒီမှာနားမယ်ကဲ့အဲ့တော့နားမယ်တဲ့ပုဂ္ဂိုလ်ကလည်းပတ်တာထားကိုလို့တော့ဒီဟာကိုဒီမူလိုက်ရလိမ့်မယ်ဆိုတာမှတ်ထားဖို့ရှင်းပြီနော်ဘယ်ဒါဖြင့်ဒကာဓမ္မတို့ပါရမီကဘယ်လိုစဉ်းစားရလဲကြည်ပြီးတာကြည်ပြီးတာနှောင်းနေနေတာဘာကြောင့်ပါလိမ့်လဲအင်္ဂရေမဖြစ်ကြသေးဘာကြောင့်ပါရမီကပါတယ်မင်းနဲ့ကြောင့်မဲ့ဖို့လိုရတဲ့နဲ့အရောက်နှင်းနေပါလေနိဗ္ဗာန်မမြင်ပါလေမလဲလို့မေးမင်းဖြစ်ဣန္ဒြေအကြီးလုံနေသေးတယ်တဲ့ပါဗျာတို့လည်းကျန်နန္ဒာမှာဒကာဓမ္မတို့ခဏလေးနဲ့ကြည့်ကြပြီပညာလုံးလုံးနေတာဟောတိကဖြစ်ရခရမောခဏလေးပြတ်လိုက်တာကအကျိုးရှိကဲဒကာပြတ်မကွာချမ်းဘောပါရပါရေဒါရင်ခက်ကလေးကြတော့ဘုရားရှင်ပရမေကြီးကအဲရှင်မောက္ခဏညာသွားအထုံနေတဲ့ကကိုရရဲ့ရှင်မောက္ခဏကသမာဓိလွန်ပြီးရှင်းနာမိတာနဲ့လာတဲ့ကဉာဏ်ကပြောရဉာဏ်တော့တဲ့ရှင်းနာမိတာလွန်နေတယ်မဲ့ဉာဏ်လုံးပေါင်းကဝရိယတင်ပင်กว่าအမှန်ကတော့သွားပြောပြနေကျိုးစီကားလို့ရှိတဲ့ကိုရရဲ့ကိုပြပြန်ကြသွားနှိပ်ပြရဒီလိုကြီးတဲ့ဝတ္ထုသတ္တိသာဂရေဒကာကျော်ပြည့်အဲ့ဒါကြောင့်အာရုံရာဓမ္မတွေဒီနေ့ရေးဟာဖြင့်အလုကမအတွက်ပါဖြင့်အင်းတတိထားရမယ်အချက်ကြီးပြောနေတာပဲဆိုတဲ့ဥစ္စာဒကာတက်ကောင်းပေါ်ပေါ်ပေါ်ရင်လားအေးနောက်ပါဒကာဓမ္မတွေကိုယ်ကိုကဲတင်ခြင်းလို့ရှိရင်လေကိုယ်ကိုသနာကြလို့ရှိရင်လေဒီကြီးလုံးလေးတွေနဲ့အလုပ်လုပ်မယ်ဆိုလို့ရှိရင်ကိုယ်ကိုသနာလို့ဘယ်လေးပါးထဲမှာဆွဲတင်လိုက်တာပဲဒုက္ခဝတ်ထဲမှာဆွဲတင်လိုက်တာပဲဒုက္ခကသည်ငိမ့်တဲ့ခြေလို့ပို့လိုက်တာပဲအဲဒါကြောင့်တကယ်ကျွဲလုတ်ပြအောင်လုတ်ပါဆိုရလဲတိုက်တွန်းရလုတ်ပြန်ကြီးလိုက်ပါကြီးတတ်ပါစေဆိုတာကိုလည်းသိတွင်းရမာလေးမကြီးလားဘယ်ဒါဖြင့်ဒါကခြေပိုင်းမှာလုတ်တင်နေတယ်ဆိုတာတကယ်ကျော်မှတ်လိုက်